YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာလေတာပြီသွားလားအဲတာလေပြိပစာပါအောင်လေမစားတော့ဘူးလေတာပြီမဆိုင်တော့နော်လာပါတော့အဲ့မစားလိုက်ပါလေပြောပေးရတယ်ဒါပဲဟောတာတငချင်းနဲ့တွေ့ဘူးလို့ဟဲ့ကူမမနဲ့အစိုးကြီးရှိတယ်ဘယ်တငချင်းနဲ့တွေ့ဘူးဟောတငချင်းတည်တယ်ပါဘယ်လိုတည်ပါဘူးကဲထားပါဦးသူတို့လိုပဲနေတော့ပါဗျာတာဒီရန်ဘယ်လိုဘယ်လိုနေရမှာမဟုတ်ဘူးတာရဲ့တာဖြစ်ပြောချင်တာဒါအလုပ်လေးပါလေလို့စိတ်မကူတော့ဘူးလားတဲ့အဲ့ဒါပြောချင်တာမမေးရလေတာကြောင့်ပြီးရဒီနေ့ကျော်ပဲရှိသေးတယ်ပြီးတော့တာရရတဲ့ဘွယ်နဲ့တာဘာလို့လို့လို့ရမှာလဲဟင်မင်းဖေငါတရားလုံးရှိတယ်ငါ့ကမဝင်လို့ပေါ့ဟာဖေဖေတို့အနောက်ဘက်ကဝင်လို့တော့မလုပ်ချင်ပါဘူးခင်ဗျာတာလေတာရဲ့အရေးအချင်းနဲ့ကြားတဲ့အလုပ်ကိုပဲတာလုပ်ချင်တာမင်းပြောတော့မင်းရတာကွာဘာမှလုပ်လို့မရအောင်စုဟုတ်တယ်ဒီအဲ့ဒါကြောင့်တားပြောတာဟောတားအရင်ဆုံးတင်တန်းနေရင်တက်မယ်အတင်တန်းနေတက်ပြီးွားတော့မှတားရဲ့အရေးအချင်းနဲ့ရတဲ့အလုပ်ကိုတားလုပ်မယ်လို့ပြောတာဟောကဲကဲအလုပ်သဘောနဲ့ခဏထားလိုက်ပါတားအခုတလောကောင်မလေးနဲ့ထဲထဲတွဲနေကိစ္စရောမတွဲပါဘူးမြေမင်းဘယ်လိုပြောတာလဲအေကန်နာတူတောက်လို့ပြောတာမလားအေးမပြောပါဘူးမိမိမှလည်းမိမိတငယ်ချင်းတွေအများကြီးရှိတယ်သူတို့ကပြန်ပြောပြတန်ငယ်ချင်းတွေပါမေရဲ့ဘာမှမပါဘူးခေတ္တမှာလည်းမင်းကလေးရောယောက်ျားလေးရောဒီလိုပဲသွားနေကြတာပါမေအေးငါဘာမှတော့မကြားချင်ဘူးနော်လွတ်လွတ်လပ်လပ်နေချင်သေးတယ်ဆိုလို့ရှိရင်လေလူငယ်ဆန်ဆန်ပဲနေအမှုလေးတည်ပလားညာလားမကြားစီရပါဘူးမေရဲ့အသားဘယ်တော့အဲ့လိုလုပ်လို့လဲပြောဘေးအရင်တော့မကြားဘူးလေအခုကြားလာမှဆိုလို့သတိပေးနေတာစိတ်ချပါဖေဖေမိမိမျက်နှာပြင်မဲ့အလုပ်လို့တပတ်တော်မှမလို့နော်ဖေးအောက်တော့တော့ဟဲ့ညုံးလေမဟုတ်လေးစားပါအောင်တာမစားတော့ပါဘူးတန်တော့ကြာနေသွားတော့မနော်ဟုတ်တော့ဖေးရတယ်ကျေစီဘာကျေစီလားဘာလို့
ไหนล่ะถามมาเนี่ยจะไปเสร็จแล้วว่าไม่ได้ไม่จ่ายเลยงั้นเนี่ยมีแต่เลยด้วยล่ะจ้าล่ะอาม่าสนใจจ้าล่ะเจ๊ๆกูชิบ่แม่อาม่าล่ะชิบ่แม่ชิบ่ลงในตัวเนี่ยมาล่ะไม่จ้ากูจะตะนาคุชิบ่ไม่ต้องว่ากูชิบ่แม่เจ๊ๆสึกาไอ้ซี่ตุ้งเลยอ่ะถ่ายถ่ายไล่ป่ะมาถ่ายไล่มาเอาเดี๋ยวกว่าจะติ๋วชิบ่ถ่ายจ้าจ้าจ้าให้ไล่เลยอ่ะหลีจ้าให้เลยลงมาเนาะไม่ใช่ไล่ซะเฮ้ยหนูใส่ดิ
မစော်တော့လို့ပြောနေလေသူမင်းလက်တီမရှက်ကြဘူးလားဒီမှာဒီနေ့ဆိုင်မင်းတို့နောက်ဆုံးညကပြက်ပြီနော်မင်းတို့ဘာသာတက်ပြီးကြံခဲ့ကြတော့နင်ကြနင်ကြနင်ကြဟဲ့အဲနင်ကြဖြစ်ရလားနင်ကြဖြစ်ရဘာနင်ကြဖြစ်ရလဲနင်ကြမျိုးစလိုက်ကြအမေနီယာကမာလီမြောင်ရဲ့ပြဿနာဖြစ်တယ်ဆို။ဘူးတရားလေ။တိရဘောတားရဲ့။ဒါတို့ပြဿနာဖြစ်တဲ့ဆိုင်ရာမိမိသိစေ။တငယ်ချင်းတွေပါမမေရဲ့။ဟိုဒီအိမ်မဲ့စားကြနောက်ကြိုက်နေရက်ဖြစ်ကြတာပါ။ဒါရေမလေးစမ်းပါနဲ့။မိမိအတိရလေးမိမိကိုခရီးစစ်တွင်ကြအကုန်ပြောပြပြီးသွားပြီ။ဒါအကမာလီတို့ကြိုင်နေတွေ့ရဟုတ်တယ်မလား။မိမိကအကုန်လုံးတိနေရစောလေ။ဒါမလိန်တော့ပါဘူး။ဟုတ်တယ်မေ။နှစ်ယောက်လုံးကတာကြီးသားတွေ။ဒါတပြိုင်တည်းအတွက်လို့သူတို့ပြဿနာတွေဖြစ်ကုန်ကြတာ။မင်းပြောတော့အမှုတွေအိမ်တဲမှလာပါဘူးဆို။တပြိုင်ရလေ။ဒါအမှုမှမဟုတ်တာ။ပြီးတော့ဒါအိမ်လဲတည်တာလည်းမဟုတ်ဘူး။အပြင်မှာတခါတည်းရှင်းခဲ့တာ။မင်းကတော့အိမ်တဲမှလာဘူးပေါ့။ဒါပေမဲ့ပတ်ဝန်းကျင်ရဲ့တည်တာလည်းငါသိရတယ်။မင်းကွာတွဲမယ်ဆိုရင်တယောက်တည်းတတ်တတ်မှတ်မှတွဲမှာပေါ့။အခုနှစ်ယောက်စလုံးတပြိုင်တည်းတွဲတယ်ဆိုတော့မင်းကွာသူများသားသမီးတွေ။တပြိုင်ရလေ။တယောက်တည်းတော့ဘာလုပ်မှာလဲ။ไอ้เดียวแท้ด้้วยเลยสอพะเปรุขึ้นกาจั่นให้ดิอะคู่ขึ้นมาดิ2หยก3หยกตะไคร้เน่ด้้วยมาลูยาวนน่ะพะเปรุบลูบลูยีซา2หยกตะไคร้เน่ทามาลูยาวนน่ะหละหุ่ดดิดิบ่ซั่นลูดิอ๋อพะเปรุอ่ะแลส่ายน่ะบ่ต้าเปียวๆเมตังเหงจีนอป้องตีนนี่ส่งลูกแกเม้มายีซาชื่อดาลูกเม้ไม่ชื่อลูกบอกให้ตั๋วลูกกวนน่ะบ่ชื่อเด้ลูกพี่มาสกาจ่าอ้าไอ้นี่มามา2หยก3หยกลูกด้้วยได้ลูก तू อ่ะบะเย็นเว้ยအပူရီပြောမနေမင်းတိတ်ခါကြမှာလဲထဲ့တွေ့မင်းနဲ့တိတ်ခါကြမှာမို့ငါတို့ကတိတ်ခါကြမှာအေးအဲ့ဒီမှာမင်းဘုရုသားသမီးလဲလို့မေးလိုက်ရင်ငါတို့တော့မကြပါဘူးခင်ဗျဲတာကိစ္စကတော့နိုင်ပါလေခင်ဗျာမင်းရှုပ်ရှုပ်ရှုပ်ရှက်တည်းလုံမလာနဲ့နော်မိမလို့ချင်းငါတို့ပြောငါတို့ပေးစားမှာဟာဖေဖေတာငွေလေးပဲရှိသေးတယ်အဲ့ဒါဆိုလင်းလင်းမနေလေအဲ့လိုမှမဟုတ်ဘဲနဲ့ရှေ့ဆက်တိုးလာမယ်ဆိုရင်တော့ငါတို့သဘောကျတယ်မင်းငါတို့ပေးစားမှာဟုတ်ပါပြီ။ဒါအခုကစပြီ။တားရဲ့ဇာတ်ကြီးအကုန်ရှင်းပါမယ်။ဒါလေးမင်းစားလဲမင်းနော်။မင်္ဂလာပါရှင်။မဟာ YouTube Channel မှာကြိုဆိုလိုက်ပါရစေ။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်။မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ตัวเองนี่น่าจริงแหละทีมาตัวอ่ะเนจาฉิตูเว้ยไม่จ๋าเตียอ่ะบ่ตะดิ้นนี่จ้าเนี่ยจ๋าเลยละปูละจะไม่ปิดดีรู้ส่องจิแล้วแต่บะเนี่ยออกสิดิค่ายขอแหละส่งชิ้นจ๋าโหบะเนี่ยท้าเลยอ่ะแหละบะเนี่ยออกมาไม่ท้าบ่าวอู5หยกล่ะ6หยกล่ะอ๋อ4 4หยก4หยกบ้า4หยกดาเจอแล้วกีตาร์ต้องท้าบ่าซุဟုတ်တယ်လေကီတာနဲ့တွေ့တော့လည်းကီတာတယောက်တည်းပေါ့မင်းနဲ့တွေ့တော့လည်းမင်းနဲ့တယောက်တည်းအခုနှစ်ယောက်စလုံးနဲ့တွေ့တော့နှစ်ယောက်လုံးပေါ့လေအဲ
တ်လို့ရမလားအရန်ချလုံးလို့ချက်စတော့ပေးလိုက်မယ်တခြားအော်လီအော်လက်တွေကိုပင်စင်ပေးလိုက်တော့ဒီကြကြည့်တမ်းနဲ့ပဲတွေ့တော့နော်ညီမငါတော့ဟာအော်လီအော်လက်အော်လီအော်လက်မလို့အော်လီအော်လက်ပြောရလေကျင်းနဲ့လည်းမတက်လားဟာကြာဒါတတက်ကိုရန်စနေတာစကားနဲ့ဒါရန်စနေစိန်ခေါ်နေရပြန်ပြောလေတခုပြန်ပြောလေပြန်ပြောပြန်ပြောတခုပြန်ပြောနင်းတော့နင်းပြောလေတခုပြောလေဩပြောမနေနဲ့လက်နဲ့ဒါလုတ်ထားလိုက်တော့အဲ့မှာချပြန်ချလေမရှာရဲမညာနဲ့တော့ညာနဲ့တော့ချလာချမညာနဲ့လုံးဝမယုံမနေပြသွားလေဟုတ်တယ်လေယူမီနဲ့လည်းပြတ်သွားပြီအကုန်လုံးနဲ့ကိုပြတ်သွားတာဟာအဲ့ဒါဆိုအခုလက်ရှိတွေ့တဲ့ရေစား၄ရောက်စလုံးနဲ့ပြတ်သွားတာပေါ့ဟုတ်တယ်လေ၄ရောက်စလုံးနဲ့လည်းပြတ်သွားပြီဒါပေမဲ့အေးစေးပါငါ့အတွက်အပေါ်ဆုံးတော့ချစ်သူရေစားပဲဘယ်ကောင်မှလည်းမဆိုငါလက်ထောက်ကက်ချက်တီးလိုက်တာအကုန်လုံးပါအဲ့ဒါငါမပါပါဘူးလေနင့်ပါလို့ပြောလို့လားအဲ့ဒါနဲ့ကြိုက်ပါဘူးဒီပါမင်းနေစားနင့်ကလို့ရေစားရင်များနေမကောင်းဘူးနင့်ဝင်လေအဲအားမဝိလေတော့ကြောင်းရှိနော်အဲ့လိုဝိလေတယ်ဆိုတာလေရှင်ပန်းနဲ့ခံစားရတယ်လို့ပြောတယ်။ငါအကုန်လုံးအပြောတွေ့တယ်ဒီစေးလေ။အေးပေါ့ကွာ။အဲရုပ်ကြီးကြီးနဲ့ဆိုတော့ပြောရစီ။တော်မင်းမလာလို့မရအောင်လေ။အားမမရဘူး။မင်းကြိုက်တဲ့မိမောက်လက်ညှိုးထိုးလိုက်။ငါမရရအောင်လိုက်။တော်မင်းပြောမရှိနဲ့။မင်းကြိုက်ခဲ့တယ်ဆိုတော့မိမကအကုန်လုံးအားပေးလို့ရတယ်။မင်းစတန်နဲ့ရှိရဲဆိုတော့မိမနဲ့ပြောရအောင်။ယူပါဘွာမင်းစိတ်ထဲမှာစမ်းလန်းရှိရဲ့မိမောက်တယူဘူးမမရရအောင်လေဒါဆိုမင်းကစိတ်ပေါ်တာပေါ့ဒါဆိုမင်းကလည်းလောင်းစားလို့အဲဟိုနင်တို့ကလည်းလောင်းစားမလုပ်နဲ့လေငါလည်းပါမှာပေါ့ဘယ်ကပြူရတာငါကဒီဘက်ကမပါပါဘူးဒီဘက်ကကောင်းပြီဒါဆိုလောင်းစားအေးခုငါ့လမ်းထဲကလူကြီးညောင်ကြောင်းလာအဲ့လူကြီးညောင်မရောက်လာလောင်းကြည့်ရလောင်းကြီးကတူရင်းနှစ်ယောက်ဆိုတော့နေရှုံးခဲ့လို့ရှိရင်ငါတို့တယောက်ဆယ်သိန်းပေးအဲ့ဒီကလို့ငါတို့ရှုံးခဲ့လို့ရှိရင်တယောက်ဆယ်သိန်းပေးဒါဆိုလောင်းကြီးကသိန်း30ပေါ့ဟုတ်တယ်သိန်း30ဟုတ်ကဲ့အဲ့ဒီတူရင်းနှစ်ယောက်ကိုဟာတစ်ချက်ပေးဟုတ်ကဲ့အေးလည်းတော့ငါတို့လည်းနေတယ်ไอ้บัวเหรอล่ะဟုတ်တယ်อะตะจี้มั้ยแหละหล่อๆหล่าตาเว้ยฮะถ้าจังပြောတော့ဗောငါตรีတော့ท่าเมย์ยินတော့ไลค์แค่แมงคลีလို့မျိုးလော်လော်လဲย้ําแม้ตัวမျိုးတော့မဟုတ်ဘူးเนี่ยเมย์อ่ะบ่าวจี้ป่ะอ้าตู้ปู่เนี่ยโหลจี้ป่ะล่ะบลาวเอเจนต์แหละสิตัวอัตแลจี้เลยพี่รออายาโหซินซาต้วยก่อนน่ะติญญ์ชื่อมั้ยปုံเลยဟုတ်တယ်อ้าวงาแลทอกกันเลยเมย์ยินတော့ว่าလော်လော်ย้ําแค่แมงคลีလို့พลั้นพลั้นတော့မဟုတ်ဘူးเนาะแค่ဒီမမလုံးဝမလွယ်ဘူးဒီလိုထင်လို့ပါဟာဒီမတခါလေကြာရင်အရန်ခတ်မယ်ထင်တဲ့ကစားပွဲကအရန်လွယ်သွားတယ်ဟေးပါအေးပါနင်ပြောတာပြောတာနင်ရှုံးမဲ့နေကိုငါပြုံးပြုံးထိုင်ဆောင်နေလိုက်မယ်နော်ဟာစောင့်ကြည့်လိုက်ဘတော်မှမဖြစ်စရာဒါနဲ့တူတူမောင်ငါဘယ်လိုလာကြည့်ရမလဲဟာအေးငါလည်းအဲ့ဒါပြောမလို့ငါတို့ကူတယ်တော့တို့တူတူညောင်တခါတွေ့တာမတွေ့ဘူးအေးရမ်းဖြစ်သွားလို့လားအဲ့ဒါတော့ငါလည်းမသိဘူးကွာကလေးတူညောင်ငါလည်းနဲ့ပြောင်းလာပြီကွာတူညောင်တွဲသွားတခါမတွေ့ဘူးအေးဒီနေ့အတော်သွားလို့ရှင်နောက်နေ့တူမှသွားဒါဆိုရင်တို့ကတယောက်ကလေးများအပြင်ထွက်နေလားမသိဘူးအဲ့ဒါလည်းငါမသိဘူးကွာအေးဝါဝါထားလိုက်ပါအဲ့ဆိုရင်ငါတူတူမှာဘယ်တော့လာကြည့်ရမှာလဲကပြောဩမင်းမနေ့ပြန်လာကြည့်ပေါ့မနေ့ပြန်โอเคလीငါတို့မနေ့ပြန်ဒီကိုထပ်လာကြရပါလာမှာပေါ့ကွာမင်းဘာညာလောနေဒီမှာအဲ့ဒီကောင်မလေးကလေဒီမှာမနက်တိုင်းအပြေးလေးကျင့်နေကြအပြေးလေးကျင့်တာပြအခုတည်းကိုရောက်မလာသေးဘူးဩမင်းကလေးဆိုအလှလေးပါလေပြင်နေလို့နေမှာပေါ့ဟဲ့
mana pi dah, alah biasa, lulu lah. Ha ha, lula bo, mengli so alah apa cai de, eh alu la ni de mengli deh. Ni no bosu eli, ni no bo cai dah le. Oh, eh, ni ada li belu bimbing diau betul lah, lau mula. Ada orang ada tau kan yang ini, no? Ha, ya tu mesti mah bawa. Ha, eh, ni apa piao no? Iba, ngah ajar la la eli zaman ni no piao, tengah. Dah ya. Hau de. Jauh siapa gua? Ni no. Ha, kau mah, kau mah, kau mah. Kau mana dia? Lala lala. Oh, lala apa ni? Cuma yang lala lala mana lagi ya? No. Lala lala apa ni? Mana dalam hal buku? Eh, kami lulus ni malah ni yang lulus jangan agung lah, di lah. Mereka jah, ni no, ho, he, ho, tiada cerita. Orang zaman amai sana, lulus apa plan plan main. Nama apa lulus? Kim baby ye. Mereka yang tuh ni jah, mereka lulus mahu bu no, aja mungkin lawan juga lah jah. Oh, ngaco, ngaco panjang ni, pasal saya tengah jauh main, lulus ni ni belum. Yang ni, ini sahun cerita, ini sahun ajaran lah.妈，妈妈，妈妈。 比那嘞累啥咯？弟妈呗，我他说我们那一路弟妈没媳妇咯。没媳妇过，弟妈妈妈嘞妈妈都买，你要不要洗啊？哦，他说这裤裤咯，妈呢？为天呢？啊，弟侬你哩买过？哦，妈妈说啊，裤嘛不要啦，不咋的有哩。啊，现在个人是好你买啦么子？哦，漂亮的，漂亮的，漂亮的嘛。他说，俺先好你啊嘛，陪表多好嘞。哦，俺那罗么子有过，妈妈说啊，弟妈我归咱嘞回来的哩。 哦，好嘅话嘛，我sorry吧，喏，妈妈我那些俾你就对啦。啊，给啥么事话过？哦，妈妈，今天那没得么谈话，今天那没呀，没你家的，两万多元的考虑下喏。哦，啊，一万块，一万。妈妈，多少人呢？一。这啥嘛？ 你干啥来着呢？怎么修？八月来嘛？哇，那么你地址？八路标啊嘛嘞？怎么那么看别别的啦？是是是，八路地址嘞？哦，没买过那多啊你？你干啥呢？哎，要到吗？这里米米外没搞，这里啊。 小家里呢，不得，这这这大忙活。哎，这谁家啊？明朝的吗？哟，明朝的，哎呦，这交通不好吗？这谁啊？这朝里的地路了？哦，没地方哦，路没路了，家。
ဘာလို့လဲဆိုတော့ငါမျိုးလိုက်ရှိုးနေတယ်လိုက်ရှိုးနေတာไอ้พ่อมโลล่ะดาวบ่ฮะโอ้โหบ่ฮู้เลยว่าดียุคดีที่พ่อจะกูอ่ะนี่แหละมาเข้ามาป่าป่าโลเข้ามามาเข้าชิชิหนีแกล่ะเนาะตะคุกๆหลอกออกมาชิชิหนีแกล่ะโลမမမမကျွန်တော်မမိတိုင်းဩခုနေ့ရလေမမအဲ့တော့ကျွန်တော်လာသွားစီရဲ့လေမင်းကဘယ်သူလဲကွယ်မမကျွန်တော်မမမိဘူးတင်နေမမအိမ်ကိုလာပြီကျွန်တော်နာမည်အောင်ပြောသွားစီရဲ့လေကျွန်တော်နာမည်မင်းနေကြလို့ဩအရင်နေသွားတဲ့အရှင်ဟောင်းလေးကိုလာမေးသွားတဲ့သူအာဟုတ်တယ်မမဒါနဲ့မမဖျားလားဖះมาတွေ့มาတော့ဖះလာတာပေါ့ကွယ်ဟိုကျွန်တော်လည်းဖះလာတာပါဩတာရုပါကွယ်တာရုပါတာဟိုကျွန်တော်လည်းဒီနေ့မှဖះကိုလာခြင်းသိရှိရနဲ့လာလိုက်တာအခုလို့မမနဲ့တိုက်တိုက်ဆန်ဆန်တွေ့တယ်ဆိုတော့ဓာပူးစာပဲဖြစ်အင်းဟုတ်ဘယ်လိုပြောတယ်ဩဟိုဟိုဖះဖူးတာလို့ပြောတာဖះဟာအေးပါကွယ်အေးပါမမနားသားမသွားတာနေပါပါမမနဲ့ကျွန်တော်မေးပြစီပဲဖြစ်သွားအောင်တခုလိုက်စားပါအော်ဟိုနောက်မှလည်းစားပါတော့မယ်ကွယ်ဟိုကမမအိပ်ပြောင်းပါကွယ်ဟောဒါဆိုမမအိမ်မှာကျွန်တော်လိုက်စားမယ်လေမတခုကြွေးနေဟုတ်ဘလို့ကြီးလဲဟိုစိုးကြီးပါလားကွယ်အော်မဟုတ်ပါဘူးဟိုမမနဲ့မေးပြစီပဲဖြစ်သွားအောင်လို့အေးပါကွယ်အေးပါဟိုနောက်တော့စားတာပေါ့နော်အခုကတော့မမလာပြီနော်ဒါနဲ့မမနာမည်ကိုကျွန်တော်အခုထိမသိရသေးဘူးနော်ဟင်မမရဲ့နာမည်မမနာမည်လေးရတယ်လာတယ်လူလေးရလာဟိုမင်းပြောတဲ့ဒီစကားလေးတခုနဲ့နဲ့လို့ဟိုမမမင်းကိုမုတ်ကြွေးတင်လာတာပြင်ချာသွားပြီဟိုဒါဆိုရင်မမသွားစရာရှိတာသွားတော့လीဟိုကျွန်တော်ဒီမှာအထိတ်ထန်ပြီးဆဲပါဘူးဟောမင်းကလေဟိုအတိတ်ကံကြီးတွေဘာကြီးစိတ်တာလားဟိုစိတ်တာဗောမမရေကျွန်တော်အနည်းဆုံးတနေ့ကို100ရှိခောက်လောက်ကိုစိတ်တာဟိုကွယ်တော်လိုက်တာမင်းအဲ့ဒါဆိုမြေတဝက်ကျွားအောင်လားစိတ်ရမှာဗောဟုတ်တာဗောမမရေဟုတ်တာဗောအေးပါကွယ်အေးပါအဲ့ဆိုမင်းစိတ်တော့နော်မမလည်းသွားလိုက်နော်ဟုတ်ကဲ့
ဘာလဲလဲဘယ်လိုမှမဟုတ်ဘူးကွာဘာလို့မှမဟုတ်ဘူးဘာလို့မှဘာလို့မှတော့ငါမလာတော့ငါကနေပြော်လေကုတင်ကလေးနေစီနဲ့တူနေလို့ဘာဘာတူလာလဲတလောက်ကက်နေတာဟာဘာတကယ်ကတော့ဘာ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 ငါဘာလို့လိုရတာလဲ။ငါဘလို့စိတ်ကူးနဲ့အဲ့လိုလုပ်လဲဆိုတာငါစဉ်းစားလို့မရ။ဘင်းတို့လိုလူဘိန်းနေရတော့ဘယ်နားလဲမလဲကွာ။ငါငါရဲ့ဖြူဟာနဲ့ငါလှုပ်ရှားလိုက်တာ။အဲ့တော့မင်းချုံမအောင်မင်းရောက်မိသေးတယ်ရောင်။ဟာဆူတောင်းနော်။ငါဖះရောက်နေတခါရဲ့ဆူတောင်းသွားလိုက်။ငါအရာဆိုရင်မရှုံးနဲ့ဆိုတာပတော်မှမရှိဘူး။မင်းတို့ပဲရှုံး။ဟာဟဲ့ငါတို့ကဆူတောင်းပြီပြီ။ငါတို့ကဆူတောင်းပြည်တယ်နော်။ဒီပွဲမှာနေရှုံးမှာ။အာနေဟိုဒီချိန်မှာခင်မေးပြီးရတယ်။ဘာလို့တက်ချင်လောက်မုန်းနေလဲ။ကြည့်ကြည့်လို့တော့မရဘူးအေးလေကွာမင်းအကောင်မလေးတယောက်လူရှိသူရှိမှခေါင်းပဲရိုက်ရတယ်ခင်ဗျာပြတော်တော်ကိုရှက်သွားမှာအေးမင်းတို့တွေဒါပဲမြင်နေတာဟမ်ငါပြောပြငါသူ့ကိုအခုလိုလောက်လိုက်တော့သူငါ့ကိုပုံပြီးသတိထားမိသွားတာပေါ့အော်အေးသတိထားမိရဲ့သတိထားမိရဲ့မင်းကိုသူကသတိထားမိဆိုတော့ကောင်းတဲ့သတိထားမိခြင်းမဟုတ်ဘူးမုန်းမိရဲ့သတိထားဘလို့ပဲဖြစ်ဖြစ်သတိထားမိကွာအရေးကြီးနော်ကျန်တဲ့ကိစ္စကငါဘာသာငါဆက်ရှင်မင်းပြောလေလွဲတာကွာလွဲမှာပေါ့ငါငါရည်ချင်းကယုံလို့ပြောတာလေအေးပါငါတို့လည်းအဲ့လောက်ထိလွယ်မယ်ဆိုရင်ဒီပြန်ပွဲကိုမဆောက်မင်းမလွယ်မှန်းသိလို့ဆောက်ခဲ့တာနော်မင်းနေကြအခုတွဲနေတဲ့နှစ်ယောက်ကနေအရင်ကတွဲခဲ့ဘူးလုံးဝမတွေ့ဘူးမင်းတို့နည်းနည်းခက်ခဲလိမ့်မယ်နေတော့ငါ့ကိုအထင်သေးတာဟုတ်ဒီမှာငါဘလို့အကွက်တွေရွှေ့ပြမလဲဆိုတော့ဘယ်လိုစောင့်ကြည့်လဲအော်အေးပါအေးပါစောင့်ကြည့်မယ်စောင့်ကြည့်မယ်အခုလောလောဆယ်တော့အပြောလေးတွေလျှော့ပြီးတော့ငါဘုရားတန်ရှင်ကိုဆက်လုပ်လိုက်ရအောင်နော်ဟုတ်ပြီခဏနေရောသူ့ကိုလုပ်ခဲ့လေမားရေဟိုကျွန်တော်ကအကြောင်းပြရာသိမကြပါဘူးလေဒါပေမဲ့တလားနလားနေတော့အဖေကုံဒီမှာဝင်လို့ဟုတ်တယ်မမရေကျွန်တော်လေးမမကိုချစ်တယ်ပြောမပြောနဲ့မပြောနဲ့အဲ့စကားဆိုစမ်းမပြောနဲ့နော်ဘာဖြစ်လို့လဲမဟုတ်ဘူးမပြောနဲ့မပြောနဲ့ဟုတ်လေတူကြလို့မရလို့ပါတော့မမရေစမ်းမပြောနဲ့နော်ဟုတ်ဟုတ်ကဲ့ပါအဲ့ဆိုမှဒီဒီပန်းစီလေးကိုယူသွားရင်နော်ဟုတ်မင်းရမင်းတို့ပန်းပေးတယ်ဟုတ်တယ်လေမမရေပန်းစီလေးကိုယူပါအောင်ဘယ်လောက်လာလဲဆိုတော့မမယူသွားနိုင်နော်ဟာတော့ကောက်ပါပဲဘာဖြစ်တာလဲမသိဘူးမမရေမမမမတတိယလာပြီတော့
မတက်မလို့ချက်မလို့ဖြစ်ပြီးတော့တတိမိသွားတာဟုတ်အဲ့ဒါကြောင့်ကျွန်တော်ဒီစည်းကံခေါ်လာကျေးဇူးတင်ပါတယ်ကွယ်ဒါနဲ့မမဘာဖြစ်တာလဲအကောင်းကြီးကလည်းအခုလိုဖြစ်သွားတာဆိုတော့ဟုတ်တို့မာရေရှုံးတာတခုရှိတယ်ကွယ်ဘာရောပါလဲမမတို့ကလည်းရှင်တော်လို့ရှင်တက်တက်တယ်ကျဲစိတ်လို့ရှားလို့မရဘူးအဲ့ဒါကြောင့်တော့တို့မျိုးပြောတာပေါ့ခုချစ်တယ်ဆိုတဲ့စကားကိုမပြောပါနဲ့လို့အဲ့ကြဲမှာမင်းတို့ပန်းစည်းပါထူပေးလိုက်တော့တို့ကလှစ်သွားတာပေါ့ဟိုစိုးပြီမမရဲ့ကျွန်တော်အဲ့လိုဖြစ်သွားမှမမသိတော့ပါဆက်ပါလေကွယ်မင်းတို့အကြောင်းကိုသိမှမသိပဲဒါဆိုရင်မမကိုရေးစားစကားလိုက်ပြောတဲ့သူကဘလို့ပြောလဲတကယ်လို့သူတို့ပြောမယ်ကြံလို့ရှိရင်လေသူကထွက်ပြေးတာပေါ့မမကျွန်တော်တော့ထွက်မပြေးနဲ့မင်းလည်းကွယ်အားရရှောက်ပြီးပြောနေရလို့ဟိုအစေးကိုညီမအောင်အခုမှသူကသတိရကာသာရှိသေးတယ်တော်တော်ပြန်ပြီးလစ်သွားအောင်အခုမပြောသေးပါဘူးမမရေနောက်မှအစေးပြောရမယ်ဟောမင်းလည်းကွယ်စုပ်ပဲအောင်လေးကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမောင်သူများတို့ကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကုန်ကုန်ခွေရန်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှုံးလုံးကိုဟာမင်းတဲ့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါရဲပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရှိလာရခတ်သိမ့်မို့မျိုးသိလို့ထားနေတော့လို့ထားနေစနာကိုဖွေးအောင်ဖြေရှာစေအရင်ကတော့ကြူညာပဲအရင်တိတာနေတော့လို့ထားနေတော့လို့ထားနေစနာကိုဖွေးအောင်ဖြေရှာစေမို့ကိုပိုင်ဘက်ကနေပြီးတော့တိကိုလက်ထပ်ဖို့တရားစာပြီးတိုက်တွန်းရလောက်တဲ့ ठी တော့ဒီမလုံနိုင်ဘူးဖြစ်တဲ့ဦးဆိုတာသိပေမဲ့ကျောင်းကြီးတော့ပြည့်ရှိပါရဲ့မမမမမမမနိုင်ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖတ်မသိတဲ့ချင်မျိုးလုံးလုံးတလေးကိုပေါင်ခတ်ထားလို့ချူရောင်လေးကိုကလာလေးစုကပဘမမင်းမရှိတော့တော့တော့ဖတ်ကိုဖတ်ရှိတဲ့ဒီစီကိုချူပပူဘောတဲ့တော်ဝင်ရှိရတယ်ကွလေကျွန်တော်ဝင်အဲ့ဒါကြောင့်သူ့ဘောဘသူမဝင်ဆွတ်ပါတာကျွန်တော်မကြိုက်ဘူးကွာစန္ဒာကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာစာတီလေးကကိုကိုတယောက်တည်းကိုပဲရှောင်းနေချစ်ခဲ့ကတာကိုကိုကဆောင်းနေချစ်တဲ့သူဖြစ်နေကိစ္စရှိလို့လေဟိုနေ့ကကိစ္စတွေကကိုလာတောင်းမနာပါအဲ့နေ့ကကိုတကယ်မရှိရပါဘူးလူမသွားပြီးရိုက်မိသွားတာဟိုပိုရီပြောမနေနဲ့မယုံကိုတောင်းမနာတယ်ကွာကိုတကယ်ပြောတာပါဟိုကိုခွင့်လို့ပါနော်
你表情那为嘛了？别喏。哎，母呢？你呀，把路子给切你呀啦嘞！哦，小马路，小马路，哎嘞，被母弄啦。没为呢，变了。我为呀啦啦，我在心里把你。信不信？公的，鸡蛋怎么没来？哎妈嘞，俺得要去，变了。哎，就是他的吧，哎，弄过了，起码要交钱。你呀，发表我。哦，你哪里吃不起？吃毒？哎，你那啪！哎，别，快！你呀呀！唔好嘞，你为啥故意在边来着？在边来着？妈妈这要个人口人话好，这才多。那这要个家咯，是个表人，亏啊一两年路过哇，阿弟呢，跑的忙不地吧哇。那是嘛，路也蛮难过呢。哎，没啊嘞，今年路嘛，来了嘛，好了。哎哇，这要的没有钱呢嘛，有让有钱。这样的，他没路，他没得在你办啥嘛？啊，俺们没办办，我没啊嘞。啊，办没你办啥嘞？你都地路偏那边蛮地路，我这边在辛苦了，对。俺那没好物业，你说你啊，俺路偏的是让明明往俺路地啊。好的，我这边没地。我俺们是家里面，对你要摘嘛，偏偏往地里做那个事了嘛。啊，公路偏多嘞，是吧？我俺们那边修木偏了。好的，再问么啥子呢？再问嘛，好像俺们嘛是家里面。多真嘛哇！偏不呀，苦嘛啥嘛哇！老手是干的，俺兄弟表都没下。你都得上去了，地带不挨我，我那样带呀。没人了。哦，咱们家老公家，你住哪吧？哎，没住了吧？
လို့လိုက်တာရှင်းတော့မလို့တာလေမမရဲ့အတန်းနှလုံးလှုပ်လို့လိုက်တာမမရဲ့အတန်းနှလုံးလှုပ်လို့လိုက်တာခင်ဗျာဖေရရှင်းအသက်အရွယ်နဲ့ကျမကိုမမဟဲ့မောင်လေးကငယ်ပါသေးတယ်မမမောင်လေးကကိုမနုံလို့ထွက်တော့ပြီပဲရှိရဖေကျမကြီးသွားမလို့ဟောဆက်တော့ဒီလေးဆက်မှာအဲ့ဒီမှာကနေလေးဆက်မှာမမေပေါင်းလေးပြောတဲ့စကားလေးကိုမမဆုံးအောင်နားတော့လိုက်ဆက်မှာဈေးမှာသွားဝယ်နော်ရှင်ရည်တခြားနေမှာပြောင်းရအောင်โอเคโอเคဟောမဈေးမှာသွားရမယ်ပေါ့ဘူးလေဟောမဈေးမှာသွားရအောင်ကြမလို့ရောင်းရင်လဲမောင်လေးကအသေးနှလုံးစစ်စစ်ကိုပဲဟာဒီကမမကိုထုတ်ပြီးပဲချောင်းပေါ့တာဟုတ်တယ်ဘောင်လေးကမမောက်အရန်ချစ်ပေါ့ပေါ့တာမမမမရေမမဟာဒုက္ခပဲဒုက္ခပဲကမူပါတော့ပဲဒုက္ခပဲပြင်းပြီမမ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 မဟယ်လိုအဟုတ်ကဲ့ဒီမှာလူပြောက်လဲသွားလို့ပါမမမိုက ကျေးဇူးတင်ပါတယ်ကွယ်ဒီတော့ကယ်လိုက်တာနှစ်ခါတော့ရှိသွားပြီနော်အာရပါတယ်မမရေကျေးဇူးတင်စရာမလိုပါဘူးဒါပေမဲ့မမအခုလိုယောဂမျိုးနဲ့တယောက်တည်းအပြင်မထွက်သေးဘူးနော်ဘေးနာအဖော်လေးပါခေါ်မှာပေါ့မမရေဟုတ်တော့ဟုတ်ပါတယ်ကွယ်ဒါပေမဲ့တို့ကတယောက်တည်းပဲဟာသူ့ကိုသွားပြီးအခေါ်ခေါ်လို့ရမှာလေမမမှာတူမာလေးရှိတယ်ဆိုအော်ဟုတ်တယ်ဟိုဒါပေမဲ့ဘယ်လိုပြောရမလဲကွယ်ကိုကအကြီးဆိုတော့လေအလုပ်ကိစ္စတွေပါလေလုပ်တဲ့အခါကျရင်ကိုကပြီးဥဆောင်သွားတာပေါ့အမတီသူ့လားလျှားလျားနဲ့အားရရလို့မရှိပါဘူးကွယ်ဘယ်လိုမှမသိမအောင်ဒီတူမလေးနဲ့တူမသိပါဘူးမမရေမမပဲဟိုတခါပြောဘူးလေမမတို့ရင်လာတော့ကမမတို့ကဒူးနေရခင်လေးလားဆိုအော်ဟုတ်သားပဲမမအမတို့မလေးကိုအားကိုးလို့မရဘူးဆိုရင်အားကိုးမနေပါနဲ့မမကြီး။ကျွန်တော်လေးမမကိုတတလုံးကူညီဆောင်ရွက်သွားမယ်နော်။မင်းစကားကြီးရတယ်ကွာ။ဒါနဲ့ဒီနေ့မမကတက်သွားတာဘာလို့တက်သွားလဲ။ရှင်းခုံသွားလို့ရှင်းခုံသွားလို့မမတွေးမြတ်လူရှင်းခုံနေရတာ။ဟုတ်မင်းရတယ်ကွာ။ตัวอ่ะตึกเนี่ยดูแล้วไล่ไปยิงคงได้ป่ะมะล่ะกว่านี่หลูก็เลยตั้วลงอ่ะยิงไม่คงตัวตัวยุ่งเนี่ยสึกาเปล่าไล่ไปตัวอ่ะยังไม่มาติ๊กเนี่ยเพ็ดตัวอ่ะแล้วจะหมดป่ะมะม่าตึกเนี่ยหลูก็รอยิงไม่คงมาแน่เนาะจนเที่ยวเที่ยวไปยิงคงมาจนว่าดิมะม่าก็ตะตะลงเปาะชิงออกท่ามาโหซิ้นเนี่ยก็เลยบร้อมาไม่รู้หูเนาะมะม่าดิจนบัวเนี่ยทาวระอัจฉิสတကယ်မီးမမမမမမတတိချောင်းလေမမမမဆရာရေဆရာလာပေါင်းဆရာရေဆရာလူလူနာမမတတိချောင်းလေမမဟာဒုက္ခပါပဲဝါတက်ပြန်ပြီမမမမနင်းနေပြန်တော့ဟိုတတ်တဲ့ငကြီးတော့လေသူတော်သူတော်ငါမမပြောတော့မလိန်နဲ့ဖေဖေကကြားတာကိုမြင်တာကိုပြောတာတပိပါမြင်တာဒီနေ့လမ်းလေကောင်မင်းနဲ့အသက်ကြီးကြီးမိမပြောင်းနေပလူလေးလုံးနေတပိကိုယ်နဲ့မြင်တာလားငါကိုယ်နဲ့မြင်တာတော့မဟုတ်ငါမိတ်ဆွေတဲကမြင်ပြီးတော့ငါဖုန်းနဲ့ဓာတ်ကိုရိုက်ပို့လိုက်တယ်အဲ့ဟာမတော်ကြီးတရားမမူလဲနေလို့ဆိုတော့ငါကိုခရီးပေးနေတာမင်းကပေးကြလို့ကြရတာဘောမမြင်ရတဲ့
ပြီးတော့ချစ်တဲ့ကြောင်ကိုထုတ်တယ်ဖြစ်တယ်။ဘာလို့ရတာလဲ။ဘာလို့မင်းတို့ရက်ကုန်ချူအရောက်စစ်တူနေတာ။စစ်မတူလို့ရမှာပေါ့။ဘေဘေကလည်းဘလူးဘလဲလို့တာတာလမ်းမကြီးမှာလုံးမှာ။အေးဘာသာပေါ်တိုင်း။ဘောဖြစ်တယ်။ဘလူးဘလဲလို့တာလမ်းမမှာလုံးမှာကိုရမှာလုံးမှာဘောဖြစ်တော့။ဟာမေးဘာလို့လာပြောနေ။ဘလူးသားကတော့ပြောတာပြောပြတာပါဖီးရဲ့။ဒါတော့သူရောက်ကူညီတယ်ဆိုလို့ငါခွင့်လွှတ်လိုက်တာ။ဒီမှာတတိပေးထားပြီးသားအဲ့လိုမဟုတ်တော့မသိရတော့စေးကြော်ရေတာကီနတ်တီပါလေဒီလိုမျိုးနဲ့ပြန်တာတော့မဟုတ်ဘူးအားဒီမှာတက်ဖို့လူတွေတူပူနေတာဒီလိုပြောချင်တာเบบี้ชิยောက်ลาเปียมิล่ะกูโลจินน่ะมาไม่อยากดีล่ะยောက်ลามาบ่ชิชิอ่ะปาโลจินโนแหละอภิเลยอภิปาอภิแหละกูไม่รู้โปรโพสหลุดท่าเลยกว่าไอ้ตัวอภิล่ะตองล่ะชิอ่ะจม่าไม่ฉิบกูมาบ้านี่จะฉิโลแหละอฉิสรอ่ะอาเนจันเนี่ยมะสายခံစားချက်နဲ့ပဲဆိုင်ရှင့်ကိုကျမခံစားလို့မရဘူးခုရင်ထဲမှာတော့ဘေဘီတယောက်ခင်းနေကိုပြည့်နေတယ်ရှင့်တို့ယောက်ျားတွေရာနော်စကားရောလန်ထွက်လာလန်ထွက်တာမဟုတ်ပါဘူးခုရင်ထဲကတကယ်ခံစားပြီးတော့ရှံကြတဲ့စကားလုံးရှင့်ကိုကျမမချစ်ဘူးနေခဲ့လိုက်တော့ချချင်းပါလားယူမာလားမယူလားဟုတ်ယူမာပေါ့ယူမာပြီးရောရှင်းနေကျမနဲ့ချစ်သူဖြစ်ပြီ Yes ဒီလိုငါဒီနေ့ပြောကြတယ်ခုရှင်းငါနဲ့ခင်ဗျဘီနဲ့ချစ်သူတွေဖြစ်သွားပြီဟမ်ဟဲ့ဒါမဖြစ်နိုင်တာပဲပြောနေတော့အေးလေမင်းမဟုတ်တာရေလျှောက်ပြောနေတယ်တကယ်ပြောနေတာကွာအဲဒီမှာအခုငါပြောတယ်ဆိုတာလေမင်းတို့အတိတ်ပြောမှာပြောတာမင်းတို့ယုံမာလို့လည်းမပြောဘူးဘာဖြစ်လို့လဲဆိုတော့အချိန်တန်ရင်မင်းတို့စီကတော့သူ့ကိုခေါ်လာပြအဲအဲ့ဒီကြာမှာမင်းတို့ကအေးဘောဟိုခင်ဗေဘီကလည်းနဲ့တက်အသိကောလေသူကလည်းငယ်သေးတာကိုမင်းတို့ကြိုက်ကြိုက်ပါဟိုသူ့တော်ကတော့ဒီတက်လုံးဝမတွေ့ဘူးအဲ့ဒါတော့ဟုတ်တယ်အဲ့ဒီခွားကြီးကတော့ဘယ်လိုမှမဖြစ်နိုင်ဘူးမင်းတို့ရေကုန်အောင်သွားကြည့်လိုက်ဆိုတော့သူကတက်သွားအဲ့တော့မင်းတို့ရှေ့ကြီးကဘလို့မှမဖြစ်နိုင်နော်စက္ကနစ်တော့ရရပါတယ်ကွာညောဒီမှာနိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံသိမ့်ပိုက်နေတယ်မင်းနေကြအတွက်ကတော့လူတယောက်ကိုသိမ့်ပိုက်ဖို့ရမ်းတယ်မင်းတို့တွေကပတ်စံဆူတာကဲငါလောလောဆယ်တော့ဘေဘီနဲ့ချိန်တာတော့ဆွိုင်းတာနော်သွားပြီကြွကြွဘာလို့လဲသူပြောတာတကယ်လားမသိဘူးကျေစုံတော့ငါတို့ရှုံးတော့မှာပဲ။ဟုတ်ဟုတ်တော့ဟိုဒီပြိုင်မဟုတ်စတာငင်းစတာနော်။တကယ်လို့ဒါရှုံးသွားလို့ရှိရင်နေမဲ့အဲ့ဒီစက်လုံးပေးလိုက်။ငါမပေးနိုင်ဘူး။ဟာပါးဆိုင်လဲဟာ။ဒီမှာနေလောစောတက်ပြီးငါဘက်ကပါလာတယ်။ခုမှလာရင်တော့ပြည့်တယ်ပုံချမှာ။အာမသိဘူး။အရှုံးမှာများနေဒီမှာတယောက်တော့ပါသွားပြီဟာယူ။ငင်းနေကနေပေးလိုက်တော့ငါလည်းဘာလို့မှမသိတော့။အဲ့တော့ဆယ်သိပြီးတော့မှာတယ်။အာမပေးနိုင်ဘူးနော်။ညနေပေး။စင်တော်ပေးဖို့ရွတ်တိုးနေမယ်။ရုံးမှာ။မချင်ရဘူး။တော့ရကြရများကြ။ကိုကြီးစားရအောင်လည်းမလာပြတ်တာ။အော်ငါဘယ်လိုသိပါလဲနဲ့သိချင်လိုက်မဲသူ့နောက်ကို။ဘာမှမေးကြဘူး။မိမဆိုကြီးစားပြန်ခါမချိုက်ဘူး။အဲ့တော့ငါတို့အဲ့တက်ကနစ်ကိုပဲသုံးရမှာ။ရှူရှူမပြော။အော်တက်ကနစ်ရမှာလေ။သ
ူနဲ့ဘေဘီနဲ့နှစ်ယောက်တည်းရှိတဲ့အချိန်ကျရင်သူရေးသားရတဲ့တရားကိုသူတို့ထည့်ပေးလိုက်။ဒီအရဆိုသူငါတို့တက်တည်ကြလို့မရဘူး။အေးဟုတ်တယ်ဟုတ်တယ်။ဟိုနင်ပြောတဲ့ကြံကောင်းတယ်ခင်ဗျာ။အဲ့တိုင်းမလုပ်ကြမယ်နော်အဲ့ဒါဆို။ခုကခင်ဗျာဘေဘီနဲ့ချိန်ပေးတယ်။အေးအဲ့ဒါဆိုလို့ရှိရင်ငါတို့အခုပဲ try ကြည့်မယ်လေ။ငါကြားတယ်သူရေးသားဟောင်းတဲ့တရားကိုဖုံးဆက်လိုက်။အေးပြည့်ရဲ့ဟယ်လိုကိတလာမေဘီကိုဘယ်တော့ဒီချက်လဲအချစ်ဆိုတာတိုင်းတာလို့မရတာတိုင်းတာလို့မရတော့တိတာဗောဘေဘီရဲ့ဟိုတချို့တွေပြောကြရည်လေဟိုမိုးလောက်ကြီးချစ်တယ်လို့ပင်လေကြီးလောက်ချစ်တယ်လို့အဲ့လားတွေကအိုဘာတွေပါဘာဖြစ်ပါကိုကတော့လေဘေဘီကိုစက်ကြောင်ရိုင်းတော့ချစ်တယ်တိတယ်ပြီးရောជីနဲ့တည်ပြောတော့ဟန်ဆောင်လာတယ်တကယ်သမီးဆိုင်ကြာပြန်တယ်တကယ်ကျူရတာမသိဘူးချူရတယ်ဝေးရတယ်အရေးမကြည့်ဘူးဒါဆိုဂီတာမလာသေးဘူးဟာမလာဆောင်ကြည့်နေရဆောင်နေတာပြောတယ်နော်အရေးရောက်တာဝင်တင်ရတယ်လူဖြစ်နေတာလာမဟုတ်ဒီသားနေချောက်လုံးဝကလေးစားချေစီနေတာမတော်ပြောင်းတော့ဘယ်လိုတက်ကြွနေလဲမလဲအဲ့ဒီတော့တက်ကြွနေတာအခုဒီအရေးရမမြင်သေးလို့ငါမတော်ဟိုက်ထွက်လာပြီးရှိသေးနေတယ်ဒီဘီဟဲ့ကြာဟာဒီကိဒါဘာလောက်တာတော့ဟာပြောင်းလဲချိန်ထားလို့ပါဟာနဲ့ तू ဟာအော်သူကကိုကြည့်သူလေသူကဘယ်သူလဲသူကတငယ်ချင်းဟဲ့ဘာတငယ်ချင်းလဲဟဲ့သူကလေသူ့ရဲ့ရီစာဟောင်းမဲ့ပြောပြအောင်မဲ့သူကရီစာတော့ထားမဟုတ်ဘူးနော်ရီစာတွေအများကြီးထားတာဟာတွဲပြီးသွားရယ်လေပလစ်ပစ်တာတွဲပလစ်ကြီးပေါ့ဟာအဲ့ထဲရလေသူကပါဝင်ပေါ့ကိဒါနိဘာလေးရှောက်ပြောနေရတော့ဟဲ့ဘာမှလည်းပြောနေရလေသူ့တတိထားနော်ကြည့်ပြရသူပြောတာရင်မယုံနဲ့နော် तू ကအဲ့လိုပဲစနေတော့နေကြရရပါလေအတိကနေကြဘီဘီကိုယူမှာတေးကြရမလားယူမှာဗောဘေဘီရဲ့ကိုကြည့်တဲ့မိမိလည်းမယူဘဲနေမှာတက်တက်ဆိုပြီးတော့ခက်လက်တယ်ခက်လက်တယ်ဘောရရန်ပြေသွားတယ်ဟာခါပဲဟာအတယောက်ကလည်းဘာပြောပြောခွင့်မလို့စိတ်ရပါတယ်ဘာလို့ဒီကိုရှုံးမိတယ်ဆိုရင်ပြေရမှာတော့နင်ချက်တက်ဆက်သေးပြေရမှာငါလည်းပြေရမှာပဲဟဲ့စားတာကိုနေမရှင်းတော့ဆိုင်ဝင်နေကိုကိုကိုရှင်မအစနေစားတာညာငါဘာမစားဘူးညနေရှင်ဟာမိမေဦးဟုတ်မလားဘယ်သွားလို့လဲဘေးမတော်ပါဘူးမမမစီရောလာတူးစီဦးလောက်ပြန်ပြီမိစားမဟုတ်တူးဒီမှာရှိမယ်လို့မင်းအောင်လုံးလုံးသိလို့လဲတိတာဗောမမရေတွေ့ကျင်တဲ့လူပဲမသိပဲနေဘာကိစ္စဟိုခုနေ့ကမမနဲ့ပြောတဲ့စကားမပြီးသေးဘူးလေပြီးတော့မမကလည်းအဖြေမပေးရသေးဘူးအဖြေမမမတက်ဝါနဲ့တော့မမစိတ်ကိုညင်ညင်းလေးထားပါကျွန်တော်ကလေမမကိုကြည့်တဲ့အကြောင်းလေးအများကြီးပြောချင်တယ်တော်ပြီမပြောနဲ့ဘူးပြောနဲ့ပြောနေရောဟုတ်အဲ့လိုလို့ရမမစိတ်ကနေတာဟုတ်အဲ့လိုရတော့ဟုတ်ပြီဘယ်မှာစဉ်းစားဟောင်းလဲဘယ်မှာမပြောနေအောင်နော်ကိုတောင်းမှမလာရင်နော်ခဏလေးပဲစောင့်Thank you.
妈。是的。不要打雷打妈妈耶。妈妈，妈妈，这边没。妈妈，都看宝贝，我这边没。妈妈，妈妈在地上里。妈妈，妈妈。เกจิดาบ่มะมาบ่าเลยมะมาก็ม้องจิก็ไม่ยอมอ๋อม้องๆบ่ฮอดบ่มาเหอมะมาไอ้ตัวเนี้ยน่ะเปล่าบ่ฮอดป่าวโหเลี้ยวบ่รู้เปล่าอ่ะแม่มาเหอมะมาเนี่ยมาว่าดิอัตเช่ากว่าเลยซะรอโหมะมาสิไม่ชอบมะมาเหมะมาแหละอัตเช่มาอัตเช่กาหาดิไม่ชอบอูมะมาเหถ้าแม่มาเหบ่รู้เปล่าอ่ะแม่มะมาว่าดิมะมาเช่เงินเลยซะรอมะมาซื้อเงินบ่มาเหเกဒါဆိုရင်မမယုံအောင်မောင်ဘယ်လိုသက်တည်ပြရမှာလဲကြောဟောတာဖြစ်ရင်မောင်မောင်ရေတက်တွေ့ရမှာဟိဘယ်လိုဖြစ်ကြလဲမောင်ရဲလဲလိုက်တာဘာမှမဖြစ်ပါဘူးမမရေမောင်ကလေအဲ့ဒီတော့ဒီကိုမတွေးထားမိလို့ပါကျေးဇူးမူပဲပြင်ပါ။ဟာ။အော်။အော်။မိမိ။ဟာမိမိနော်။အော်။ဘယ်သူများလဲလို့ကြည့်နေ။မေးကြဦး။ဟာ။ယူနိ။တော်သေးရပေါ့။တို့မှတ်မိသေးလို့။ဘယ်သွားမလို့လဲယူနိ။နော်ကိစ္စနဲ့ပဲလာတာ။တွေ့အောင်ကြာပြီနော်။အော်။ဒါဘာလို့လဲနေကြ။နေကြတော့လား။ဘုန်းထမိတ်ဆက်ပြီးတော့။အာမဟုတ်ပါဘူး။ဒါကို့တော့မဟုတ်ပါဘူး။အော်ဒါဆိုနေကြအမလား။အာကို့အမလည်းမဟုတ်ဘူး။သူကကို့ချစ်တယ်။ဟမ်။အော်မနေနေကြရဲ့။အသက်ကြီးကြီးကိုမှကြိုက်ရတယ်လို့။မိမိမိဘစကားပြောတာလေဟမ်။ကျမပြောတော့မှားသွားရင် sorry နော်။အသက်ကြီးကကွာနေတော့တားမိမှတော့ထင်လို့ပါ။ညနေမိဘလို့ပြောလိုက်တာလေတို့ပြောတာမှားသွားလို့လားတို့ပြပြီးတော့အစ်စ်ရှာရတာဒီလိုအသက်ကြီးကြီးမိမ့်မိုင်းနေတယ်ရောရင်ခံလိုက်တာနေကြရဲ့ဒီမှာမင်းစကားရဲ့သိက်ကိုလွန်လွန်နေတယ်နော်ဟုတ်ရဲ့အသက်ကြီးပေမဲ့မပျက်စီးသေးဘူးကွယ်မသိပါဘူးနောက်နေ့လောက်ဆိုဘုမကြီးသာသွားလို့ရလို့ထင်တော့ပါညနေမသိက်ကိုလွန်လွန်နေတယ်မမကိုရအားနာကိုကောင်းနေပြီကွာမှန်လားပြောတာပဲနေကြရဲ့ဘာကိုအားနာကြလို့လဲသူကတော့မင်းကိုအားနာတယ်ပြောပါဦးကျမကဘာကိစ္စအားနာလဲဟာဒီလိုလေနေကြမင်းလိုအဆက်ငယ်ငယ်ရွယ်ရွယ်နဲ့မင်းမတယောက်ကိုချစ်တို့လိုအဆက်ကြီးကြီးမင်းမတယောက်ကိုစိတ်ခွင့်ပန်လိုက်ကြတော့သူကမင်းကိုဟုတ်တယ်မင်းမဘာဖြစ်ချက်ရှိလို့တို့ရေးနေကြရလဲမင်းကိုပြစ်သွားတယ်ဆိုတာတို့မသိတို့သိတာတော့လေတို့ကိုနေကြရှူးရှူးနဲ့ဆွတ်ဆွတ်နဲ့နဲ့ကြည့်ဖို့ချစ်နေတာမကြခင်တို့တွေကလက်ထတော့မှာအဲ့ခါကြလို့ရှိရင်မင်းတို့ရေပြစ်ဆောက်ဖို့ပြလိုက်မယ်နော်အဲ့မော်လေးစောင့်ကြည့်ရသေးရပါတော်ရောင်းပါရဲ့မောင်ခွလို့ပါလေဆရာပါမောင်ဟောအပြစ်ရှိပါဟော
ลาเถอะมาเอามามาลาเถอะมาบ่เอ้ยเฉยๆจ๋ายิ้มซ้อนเนี่ยเนาะหมองเนาะมะซึมมะซึมมามาอ้าตาไฟกันมองเยลาเถอะมาลาเถอะลาเถอะเอ้ยอ๋อนี่จ้าตรุเนี่ยสมน่ะชิดตุผิดตัวไปเอาเด้ดิกองโกเรงง้ายิพุ่งเสร็จตุดิกองตลอดอู้มิ้วเนี่ยฮะตั้วบ่ไปเฮ้งาหลุจั่นสิดาเนี่ยเต้เรดุผิดบ่ไปได้ท่าอูงาบ่ซะหลุจ้ะ ตัวเลยงาเนี่ยเราไม่เสร็จไปกูเลยลงนี่งาก็ไม่รู้ติดมาเลยโหเสร็จนี่น้องเปียอ่ะเสร็จนี่น้องมาปีนน่ะตุ๊กกูจันสิโอ้งาแล้วไม่ด้วยแล้วดิกองว่าเฉยตะเล็ดตะเนี่ยไม่แม้นน่ะปะตะล่ะหมองเหมี่ยวอ่องน่ะหมองน่ะมันน่ะใส่หมดตาอูกาดีกว่างาก็ไม่ชุบหมดเยจิเลยงาตรุตรุดูนี่เนี่ยงาแล้วไม่เปลี่ยนดอก เอาได้มาเลยตัวนี้เอาได้ไปเลยเอาได้มาเลยนี่จ้าเนี่ยเอาเนี่ยล้างซ่าลงไปแล้วกี่ชั่วโมงตัวนี้เอาตัวไปเปล่าเลยตัวตะคาเนี่ยกี่ชั่วโมงเปียตัวเอาตัวนี้เอาเนี่ยนี่จ้าเนี่ยแจ้งนี่ไปสัวตะคาเนี่ยคุณเปียเลยให้ไอ้แจ้งก้าวเนี่ยอะไรสรุปเลยตัวนี้เนี่ยเอาไปตะคาแจ้งนี่จ้าเลยตัวนี้เอาเนี่ยไม่เสร็จไปก็ไม่ย่าหรอกกูตัวเลยสิดีกว่ามาเอาไนบีบอ ก็เลยตั้งใจที่ต่อไล่กันให้ใจเย็นก่อนเลยดิล่ะต่อไล่ได้ลงเลยเนี่ยตัวงาโร่เนี่ยไม่เสร็จมาเป็นไงงาโร่ไม่เลิกช้าเสร็จติ๊กไปแล้วชิโร่จะมาโอ้ด้วยจริงๆสุราเคเบบีเนี่ยนี่นี่ใช่ไหมจ๊ะจะมาหรอบาเพ็ดเนี่ย เขมีบินเนี่ยไม่ได้จ้างใจไม่จ้างมาแล้วเอาอะไรไปตัดไปเปลี่ยวเสร็จละโอ้มีนี่จ้าเลยจีซ่าเย็นเนี่ยเนาะไม่ก็เลยตั้งใจจีเนี่ยสุดละอันนี้ไปท่าละจีซ่าสุดลูกจะมาเปลี่ยวแทนชี้ชี้ละมาโอ้อะไรตุ๊กตาบุ๊กอะไรเว้ยเจ้าจ้าเนี่ยไม่ยอมว่าบุ๊กแต่ไม่ใช่ใช่เปลี่ยวเนี่ยจ้ะทุกคนจีซ่าเองตัวเราไม่เอาชี้ละเนาะจีซ่าอันนี้ไปอะไรอะ เดี๋ยวท่าละนี่มาบ้าขึ้นแล้วเด็กขึ้นแล้วเด็กที่ซ่าเรียนย้ายเช่าขึ้นแล้วเด็กอ๋อโอ้เคเบบี้อะดีเกย์ซ่าขึ้นแล้วไหนเบ้เม่เคเบบี้ลงว่าขึ้นแล้วเนี่ยเกย์ซ่าที่คุณรู้ใช่ปะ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 ป
ดีจ้าอ๋อเป็นหลอดแล้วไม่ติดไม่ใช่หรอฮะอ๋อติดสมมาเลยเราเนี่ยเราอ่ะตู้ตังเงินจริงๆดิอือตู้เนี่ยจ้าเราอ่ะโกลงติอ่ะเลยจ้าซื้อของอีซ่าเนี่ยมาอ่ะกูนี่เนี่ยแลนมาซื้อแล้วไม่ได้เพื่อกําไรแค่ช้าๆเนาะอือฉันเราอ่ะมันก็แลนมานี่อ่ะมาตู้อ่ะฉันเอาแลนเนี่ยเดี๋ยวนี้ไม่ใช่หรอก เข้าใจเลยเข้ามาบ้านนี้ตัวยาจ้าเนี่ยค่ะที่เราต้องยิ้มยามาตัวยาตายไม่ใช่ปักจริงเนี่ยจ้ามันต้องยิ้มปีร้าไปมาคุยเลยเนาะคุยเลยเด็กที่เกี่ยมาเจ้าจ้าเนี่ยสีตาเอ็ดยังไงฮะมันไม่ใช่เหรอโอ้ยิ้มยามาตายแล้วคุยเลยเด็กบอก ถ้ามาสั่งอู้สูรุษเนี่ยดีแต่สั่งในเกษตรสิได้เลยบ้ามาเลยนี่ดีจังเลยจะน้องเนี่ยเอาจ้ามาเขมรบินเนี่ยไปแต่ยี่ล้านสามล้านแล้วว่าสิได้บ้าแล้วนะบ้ามาเลยเปล่าโหเขมรบินเนี่ยดูยี่เนี่ยดูมียาอย่างไรเนี่ยจะน้องเนี่ยเนี่ยตีนเนี่ยใส่ยี่ล้านแล้วล้านสามสูมาหรอเปล่าแต่แกชิดาพูดหกมาอ๋อใช่ใช่ใช่มาเลยอะไรคุณเราเด็กเปล่า ได้เลยอันนั้นสอนเราสอนชุดจ่าชุดจ่าเลยค่ะมาม่าตุ๊กเกียชุดเด็กมาม่าขยำมีเลยข้าจังเลยว่าถึงมาม่าเนี่ยถึงมาเนี่ยไปจักจักมาม่าเนี่ยอ่ะพ่อเนี่ยไปจักจักมาทำยุกิสาพ่อมาไม่ยอมอ๋อกายยุกิส
ตาคลุ่นละบาแท้สมมาเป็นเราอ่ะเลยมะมาจุมาเลยตอบเปียวดิเออตัวละคลุ่นละเตอ๋อมะมาตุยอ่ะยังอ่อนไม่กังนะเว้ยเนาะบลุเว้ยเปียวคลุ่นละเตสุดาอีเว้ย ยาเจ้าก็ยาวนี่อยู่ชิดเดมีนี่อย่างนี้บ้ามาไม่ตรงเลยจ่ายป่วนเจียนเปล่าเสียผิดลาတော့มั้ยไอ้ขาจะมาเมียนอ้ายกะเลมาตูเมียตะด้วยกว่ามาเป็ดละเหม้อจ่ายอ่ะโอ้ไม่มีไหนได้กูชิดกูกวยเย็นคะโลตูเยผิดที่หมู่กูเมียนโนโลกูหาเมนตัวไอ้เนี่ยอตุนี่จ้าเด ယောက်ျားလေးเนี่ยမင်းကလေးဘလောက်ပဲတည်ရှိပါတယ်ပြောပြောမယိုးသားတဲ့စိတ်ကြီးရှိနေလို့ရတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရောရှိလာရခတ်သိမ်းမို့မြို့သိလို့ထားနေတော့လို့ထားနေစနာကိုဖွင့်အောင်ဖြေရှာစေမို့ ပေါ်ပိုင်းပါကနေပြီးတော့တိရလက်ထပ်ဖို့တိရစာပြီးတိုက်တွန်းရလောက်တဲ့အထိတော့တိမလုံနိုင်ဘူးမဖြစ်တဲ့ဦးဆိုတာတိပဲမဲ့ရောင်းရမှာပြည့်ရှိပါရဲ့ ဖမတိတဲ့ချမျိုးလုံးလုံးတာလေးကိုပေါင်ခတ်ထားလို့ဖြူရောင်လေးကိုကာလာလေးစုကဘာဘောမမင်းမရှိတော့တော့ဘကူဖရှိတဲ့ဒီစီကိုချိုးပါဖို့ဘောဘောတော့ဝရှိရတူလဲကျွန်တော်ရဲ့အဲ့ဒါတော့ဘောဘသူဘောဝင်ဆွတ်ပါတယ်ကျွန်တော်မကြိုက်ဘူးခင်ဗျာလောစနာကိုထိန်းချုပ်ဖို့ဖြေရှာစေမို့ချင်းဆိုတာ ชาติเลยอ่ะกูก็ช่องนี้ไม่ชัดแน่ๆดูเพชรนะเนี่ยเนี่ยเราไม่เสร็จหรอกอ่ะงาชิดเพชรดีเนี่ยกูนี่กูนี่ตีตีได้ป่ะกูเนี่ยซ้ําๆได้มาดูอ่ะเอาป่ะ ဆက်တော့တယ်မလို့ရအောင်စန့်ရှင်းတဲ့လူမျိုးတွေကိုအကြည့်ကနောက်ဆက်တယ်ဆက်တယ်မဟုတ်ပါဘူးမဟုတ်ပါတယ်မဟုတ်ဘူးတယ်လေဟုတ်တယ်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 
တော့နေတယ်။ဘယ်လိုသစ္စာဖောက်တာလဲ။ဒါမျိုးတော့တော်တော်အပွက်ရှိရ။ဘယ်လိုလဲမရအောင်ကွာ။ဟိုကလေဟိုကလည်းခွလို့တယ်။ဒီကပြောနေခွလို့တယ်။ဘာလို့ခွလို့လဲ။ဒါဆိုဘေဘီအကုန်ပြည့်နေအောင်လို့ဒါပေါ့ဘာပဲပြည့်ခွလို့တယ်ခွလို့တယ်။ကဲရောက်နေဘလို့ကြားတယ်နော်။အမငါ့ကိုဘာပဲပြပြခွင့်လွတ်တယ်တဲ့အဲ့တော့မင်းတို့ရဲ့ဂရီတိုင်းငါ့ကိုတယောက်ဆယ်လေးပေးတော့အိုးငါစိတ်ထဲတော့တခုခုတော့လွဲနေသလိုပဲတမျိုးပဲနေစိတ်ထဲအော်မလွဲပါဘူးညီမရေဘာပဲပြပြလေအခုဒီအလောင်းစားဝဲမှာညီမလေးတို့မျိုးဆုံးလုံးရှုံးသွားပြီလေအဲ့ဒီတော့မောင်ကိုတယောက်ဆယ်သိန်းစီပေးလိုက်ကြတော့ဟုတ်ကဲ့ပါမမရေကျွန်တော်မသိလို့တခုတော့တော့မင်းမယ်နော်ဒီလောင်းစားမှာ तू ကကျွန်တော်တို့ရှာနိုင်ရင်လို့မမတို့တူကြီးနေမှာပေါင်းလို့တာလားအော်ကြံ့ကြံ့ဖန်ဖန်ကွယ်မမကတထေးပါမမမှာပတ်စံလေးအများကြီးရှိတယ်ဒီလက်ပတ်စံလေးတခုတည်းအတွက်ကိုမမကကိုတိခါပေါ်ချနေပါမလားကွယ်ကဲမင်းတို့ကနေကြားရနော်ဘာမှယူကြောင်မူကြောင်လုံးမနေနဲ့နော်မင်းတို့ပြောရတဲ့ဂရီတိုင်းငါရဲ့အကောင့်တွေကိုလွှဲမလားငွေသားကြီးပဲပေးမလားကြိုက်တာပြောဟောနင်ကဘလို့ဖြစ်နေရလဲပေးမှာပေါ့မသိလူကုန်ကူတာကြာကြာပေးမှာနားနေပေးမယ်ဟောမမတခုလောက်တော့ပြောချင်တယ်နော်ဟောအခုလို့စကားပြောရတယ်ဆိုလဲရှုံးလို့ပြောတာမဟုတ်ဘူးနော်မမကိုလေကိုမလို့ခင်လို့ပြောတာမမဟော
ဟိုဒီကောင်ကလေမင်းကလေးတဲ့ကိုတွေ့အလိုဆုံးနှစ်လသုံးလပဲတွေ့တာမမရဲ့တိတ်ကြာကြီးမတွေ့ဘူးဟိုမမလည်းဟိုတိတ်မကြာခင်မှာပလစ်ခံတော့မှဆိုးလို့လေအချိုးပြီးသတိပေးတာပါမမရဲ့နော်ဟာဟဲ့နေမမရှိမှာဘာပြောနေရလဲဟိုမောင်ရဲ့သူ့ဟာသူပြောချင်တာပြောစမ်းပါစေသူဘာပြောပြောမမမောင်ကိုခွင်းလွတ်ပါတယ်ဆိုမှလေကြားတယ်နော်ခွင်းလွတ်တယ်တဲ့ကြားတယ်နော်ရားတယ်ရှိလို့ရှိတယ်လောက်ခွင်းလို့ပါတော့ပြောပြောင်ပြောတယ်ဆယ်သိပေးလိုက်တော့တော်တော်တန်သွားပြီမမကိုလက်ထပ်လိုက်ရင်ဘေဘီပေါ်မတရားရာကြာသွားမှာပေါ့ဒါပေမဲ့မောင်ရေမောင်နေစလုံးလက်ထပ်လို့မမရတာဟိုဘေဘီနဲ့မမနှစ်ယောက်ထဲကမောင်ဘူးသူ့ကိုရွေးမှာလားအဲ့ဒါလည်းမောင်တေချာမသိဘူးမမရေမမကိုလည်းမောင်ချစ်တယ်ဘေဘီကိုလည်းမောင်ချစ်တယ်မမတော့လေမောင်ရွေးချယ်မှုတိုင်းမဲ့လက်ခံပါပါတကယ်လို့များပေါ့လေမောင်မမကိုရွေးချယ်ပေးမယ်ဘေဘီကိုရွေးချယ်လိုက်တယ်ဆိုရင်မမကချင်နေမှာပါဗျာဟုတ်တယ်နေကြတကယ်လို့နေကြတီလေးကိုကျွေးချင်မယ်ဆိုရင်လည်း baby အပြစ်မပြောပါဘူးဒါပေမဲ့ baby ပြောစရာတစ်ခုပဲရှိတယ်။ဘာများလဲ baby တီလေးနဲ့ baby နှစ်ယောက်ထဲကတစ်ယောက်ကိုရွေးချယ်ပါပြီးရင်အများဆုံးလက်ထပ်ပါကိုကြိုးစားပါမယ်ပြည်ပြည်ရဲ့ကိုစိတ်ထဲမှာလေဘသူ့ကိုပူချစ်လဲဆိုတာသိလာဘူးကိုအများဆုံးကြိုးစားပါမယ်နော်အဲဆုံးဆုံးပြချက်ကိုပြီးဆုံးဆောင်နေမယ်နော်
ညာလုံးချစ်မိသွားတယ်ဟုတ်လားအာလုံးဝမထင်တာဘူး။နှစ်တတော်လောဘကြီးတာပဲ။အကောင်တိတိလေးနဲ့အစိတ်ပြင်းလိုက်တာ။ဟဲ့ဘာလို့မထင်တာလဲ။အော်နေအဲ့လောက်ဒီနာထားလိုက်မယ်လို့ငါမထင်တာလေ။ဒါနာထားတာမဟုတ်ဘူးဟာချစ်တာ။အေးမော်လေးနင်ကဒါရေပဲနားလဲပါမယ်။နင်ကြီးစားလေးတယောက်တော့မထားဘူးလေ။ငါ့ကိုဘာမှလိုက်မနာလို့ဖြစ်မလဲ။ဟာငါမနာလို့ဖြစ်လို့ပြောနေတာမဟုတ်ပါဘူး။နင်မှအဲ့လောက်ဒီအချစ်တွေပေါများတော့အံ့ဩလို့ပြောနေတာ။ဟုတ်တယ်ရော။နင်ခုလိုမှနှစ်ယောက်လုံးချစ်မိသွားတာဖြစ်တယ်။အေးခဏလေးငါတခုတိကျတယ်မင်းမှန်ဖြေရမယ်နော်။နင်သူတို့လျှောက်ထရနေဘုသူ့ကိုချက်။ဟုတ်။အဲ့ဒါလေငါအတိအကျမသိဘူး။ဟင်။ငါထင်တာတော့နှစ်ယောက်စလုံးမျက်မျက်တက်တက်ချစ်နေရလို့ထင်တယ်။ဟာနင်အဲ့လိုချစ်လို့မရဘူးလေ။နှစ်ယောက်တည်းတယောက်ကိုရွေးမှရမှာပေါ့။ဟုတ်တယ်ရော။ညသူများနဲ့တူတာမဟုတ်နော်။ဘယ်နဲ့တူရင်းယောက်လုံးနဲ့မှချစ်သူဖြစ်ရတယ်လို့။ဟုတ်တယ်ကွာ။ငါလည်းအဲ့ဒါကြောင့်စိတ်ညစ်နေတာ။အမင်းတို့စီကအကြံဉာဏ်လေးပါရေးရမှာလို့ငါလာခဲ့တာ။ဟုတ်။အဲ့ဆိုလို့ရှိရင်သူတို့ဘက်ကလည်းဘာပြောလဲ။ဟိုသူတို့ကတော့ငါ့ကိုခွင့်လွတ်တယ်တဲ့။ဟောပြီးတော့ပြောသေးတယ်။နင်အောင်စလုံးကလည်းဘသူ့ကိုယူယူကြည့်ပြူတယ်တဲ့။ဟာမင်းကန်ချင်မှရတယ်ကွာ။အားကြစရာကောင်းတာ။အားကြမနေနဲ့။ဟိုသူ့ပုံသေးချာကြည့်ပါလား။ဘယ်မဟုတ်စားရင်ကောင်းမလဲဆိုပြီးရွေးနေစိတ်စစကုန်တာရှင်နေအောင်တူလာ။ဟဲ့မင်းမကြခင်အယူရောက်တော့မှသိလား။ဟဲ့ဟဲ့ယူခြင်းနဲ့နောက်မှပဲယူမယ်နော်။လောလောဆယ်ကောင်အကြံလေးပါလေးပေးပါအောင်ဟာ။ကျန်ငါ့မှာအကြံတခုတော့ရှိတယ်ကွာ။ဟိုမင်းသူတို့နှစ်ယောက်လုံးမဲလေးနှစ်လေးလောက်တော့နှိုက်လိုက်ပါလား။ပေါ်တော့သူယူလိုက်ပါတယောက်ကိုရွေးလိုက်ရင်ကျန်နေတဲ့တယောက်ကိုအားနာစရာကြီးဟာအဲ့ဒါဆိုရင်နေသေးလိုက်တော့လေနော်နေကခွက်တဲ့ဟာလဲငါဟာလက်တဲ့ဟာလဲငါဟာလှုပ်ချင်လို့ဘယ်လိုလုပ်ရမှာလဲဒါတော့ငါ့မှုတော့ကံပေါ်ဟာဒီဘဝကငါဘယ်တော့တောင်မှုတော့မဝင်တော့ဘူးငါကြမင်းကဲ့တာပေါ့ငါကြောင့်အကြံမပေးချင်တာစင်စာခန့်နေတဲ့ကိစ္စကျမဘာစင်စာလဲရှင်ကတိလို့လားငါတို့ကမင်းကိုနှစ်ကိုခွဲပေးထားတယ်လေဘယ်တကူကမင်းနေကြတဲ့ပေါင်းရမလဲဆိုတာမင်းစင်စာခန့်နေတယ်မလား
ဟုတ်တယ်ရှင်တို့ကကျမကိုအတော်နဲ့ဒီမှာပုံစံနှစ်ခုခွဲမိထားတယ်လေခတ်တာမင်းနေကြနှစ်ယောက်လုံးချစ်တယ်သူကလည်းဘသူ့ကိုရွေးရမှာမသိအဲ့ဒါတိုင်ပတ်တာဟာတိုင်ပတ်ဆရာရှင်လေမင်းရဲ့နှစ်ခုတည်းကတကူဖြောက်လိုက်ကြံတဲ့တကူနဲ့မင်းနေပေါ့ဘောအဲ့တော့တကူဖြောက်ဖို့ခတ်နေတာမခတ်ပါဘူးလွဲလွယ်လေးပါဒီမှာမင်းရဲ့တကူဖြစ်တဲ့မင်းအတော်ယောက်ျားရသွားပြီဆိုလို့ဇက်မြုပ်ပလန်ကြံတဲ့တကူနဲ့မင်းနေရပေါ့လွယ်လွယ်လေးအရေးကြီးတာတစ်ခုရှိတယ်မင်းရဲ့တကူဖြစ်တဲ့မင်းအတော်ဖြစ်တဲ့နေ့မင်းနေချာနဲ့မတွေ့လို့မရဘူးရှင်ပြောတော့လေလွယ်လေးတော့လွယ်လွယ်လေးပါလို့ဆိုမင်းတို့အချိန်မရှိဘူးညံညံလို့အဲ့ဒါတော့မပါလိုက်ဘူးဟဲ့တယောက်ဝါတယ်အဲ့တိုင်းလို့啊ဟုတ်တယ်နေကြဒီပွဲမှာမမဆက်လိုက်တော့မဟုတ်တာမမရဲ့မမကျွန်တော်စိတ်ဆိုးသွားတာရေမဟုတ်ပါဘူးမမဘယ်သူ့ကိုမှစိတ်ဆိုးပါဘူးမမဒီလိုပဲလုပ်နေချင်တယ်မမရဲ့ကျွန်တော်မမကိုချစ်တယ်လीမလေးကိုလည်းချစ်တာဒါတွေအားလုံးကကျွန်တော်ရဲ့အဖြစ်တွေပါကျွန်တော်ဖွေခဲ့ရှုပ်ခဲ့လို့အခုလိုဖြစ်ကုန်ကိုကိုကလည်းအဲ့လောက်ဒီအဖြစ်တင်နေပါနဲ့ကိုရောဒါဒီအားလုံးကကန်စီမနဲ့တိုင်းပါလေမမရေတေချာစဉ်းစားပါဦးကျွန်တော်မမနဲ့မဆွေးနိုင်ဘူးဒါတော့တေချာစဉ်းစားပြီးမှဆုံးဖြတ်ခဲ့တာပါမမလေဒီမဟုတ်တယ်ကြောက်ကြတဲ့အောင်လက်ထလိုက်တော့မယ်။ပြာမမလက်ထတော့မယ်။ဟုတ်တယ်။အဲ့ဒီပါမယ်။မမနဲ့တက်ပြီးရတယ်။မမပေါ်မှာလည်းနားလည်လို့ပြောချင်တယ်။ဆရာကောင်းကြည့်ပြီးလက်ခံလိုက်တယ်။ဒါဆိုရင်မမဆုံးဖြတ်ပြီးမှကျွန်တော်ကိုအသိပေးတာပေါ့။ပြောတော့အားကြီးကိုခွင့်လို့တယ်ဆို
ตุตุมาเนี่ยปะทะနေတော့လေငါ့ကိုတကြပြုံးနေတယ်ငါထင်တာတော့သူတို့တွေ့နေရောပြဿနာကြီးရတဲ့ပုံရတယ်အဲ့ဒါကြောင့်ပဲသူ့အတော်ကလူကြီးလူကြီးနဲ့နောက်ဆုံးပေးတယ်မမနဲ့ပြည်သူတနာပါလားအခုသူအိမ်အောင်ပြမဲ့လို့လေသူတကယ်မချစ်တာဘူးထင်တယ်နော်အဲ့မတိတော့ပါဘူးဟာအခုလေသူလက်ထက်ပြရရင်နိုင်ငံเจ้าအပြီးပဲထွက်သွားတယ်ပြီးတော့ငါသူ့ကိုဂရီတစ်ခုပေးလိုက်ရဟာဂရီလေခင်ဗေဘီကိုလက်ထက်ပါမယ်ဆိုရဲဂရီပဲဟုတ်ညီတကယ်ဘေဘီကိုလက်ထက်မလို့လားဟုတ်တယ်အဲ့ဒါကြောင့်ပဲငါမိဘရင်လည်းသူ့ကိုမေးဆက်ပေးတော့မယ်မင်းကမိဘရင်ကသူ့ကိုမေးဆက်ပေးတော့မယ်နေအောင်မင်းကသူနဲ့ဘယ်တော့လက်ထက်မှာမလို့လဲတိတ်မကြခင်တော့လက်ထက်ဖြစ်မှာပါเฮ้เมนี่จ้ะนินน้องนี่เอาใจตามาตะละหลอกไปชื่อดีเลยนินน้องอ่ะไม่เมียนอูล่ะเอ้ยเลยเมยตู่เจ้ามามาตีได้หมดกว่าน่ะงาบ้ามาไม่ตีหรอกว่ะอะกูล้อๆเสร็จแล้วมะม่านายงานเจ้าอภิบาลถั่วไปอือเออคินเมบี้อ่ะเตี่ยวแท้จังไงมาบลูเว้ยพี่ๆงาตู่อเมียนซงละแท้มาผิดมาว่ะไม่ตีหรอกว่ะนินน้องผิดจริงอ่ะแหละงาเสร็จแล้วมาสนุสนอกจริงน่ะอืมโหงาแลตะคู่กูรอขันซ่าอ่ะအဲ့ဘာဆိုတော့ဘာလဲတိစားမသိဘူးဘလို့ပဲဖြစ်ဖြစ်ငါမမကိုဂရိပေးပြီးသွားပြီလေငါဂရိရောငါတီးရမှာကဲပါကွာငါမိဘရင်းနဲ့ပဲခင်မပြီးတော့မက်ဆက်ပေးလိုက်တော့โอ้เตี่ยวเนี่ยเตี่ยวขึ้นมาโดนนายไปซะก้วยจาเปียจาแล้วอันเนี่ยไม่รู้ล่ะรู้ตะบีเนี่ยขึ้นลงไปอันเนี่ยไอ้ยีจี้อ่ะลิ้นเมียนๆยะพวกไอ้ยีจี้เนี่ยพี่โทรไปเจอมาซะแล้วพี่สาวก็รู้แล้วเนาะเข้ามาตัวตารู้ตะบีรู้อ่ะเดี๋ยวสันดาเพี้ยนๆนี่สมมารอพี่รู้มั้ยว่าမိမတွေကိုတရားရှိတဲ့လမ်းစီစဉ်ပြရမယ်နော်
baby. Kau sama macam kami lah. Ha, balut lu neno. Kau ni yang tinggal aku ni macam. Baby ada apa? Di mana dia bang? Oh, Eji, kau yang aku ni, siapa ni? Kau apa? Di mana dia? Nenek cik cik. ไปโอ้ไม่ไปดูเลยไม่ไปดูเลยกว่าสิมาเลยนี่จ้ะกว่าสิมาเลยเฮ้ยเบี้ยกว่าสิมาเดียวคุณจะยิงง่าแค่นี้อ่ะถั่วเนาะไม่ถั่วยังง่าเย้ได้มาเนาะง่าง่าง่าไปไปเบี้ยว่ามีเลยไปไปเหรอไปไปมาเลยไปไปได้มาเลยเบี้ยไปไปเลยเนี่ยไปไปมาไม่เข้าตาที่มาเลยไปไปอ่ะมาเข้าตาแล้วปงซูเป็นตัวอยู่ไปไปพี่เสียล่ะเอาเดี๋ยวเราถอดให้เขาอ๋อเดี๋ยวเขาไปกว่ามาเลยนี่จ้ะตีท่าเลยไปไปสุดาเลยกว่าสิมาเลยกว่าสิ
င်းပြမယ်ဒါကတော့လို့ရှိတယ ရှင်တို့ပြွေးလေကျွန်တော်ဖေကိုရောက်နေရတယ်ရမပြီရောက်နေတာလေရမပြီရှင်တို့ရောရောမလို့လေတော့ကျွန်မရဲစခန်းဖုံးဆတ်လိုက်မှာဟာဟေးတိတ်ဆန်းတို့ကြာနေရမမေကစိတ်ဆိုးပြီနေငရဲပြီပို့နေလိုက်မယ်နော်မင်းကတေသွားပြီတေလို့ဒီကိုရောက်လာဟာမတေးပါဘူးကျွန်မဘာလို့တေးရမှာလဲရှင်တို့ကတော့အာဘာလို့မတေးရမှာလဲမင်းကားအက်ဆီဒန့်ဖြစ်လို့မင်းတေးသွားပြီလေဘာ तू ကကားအက်ဆီဒန့်ဖြစ်လို့တေးသွားတာဟုတ်ပါလားတော်လွဲနေ။အထေးကြတာပေါ့။ငါခေါ်ခိုင်းလိုက်တဲ့ကွာစီမကငစိမ့်တယ်ကွာ။ငစိမ့်တယ်ချင်းချင်းရံဖြစ်ပြီးဓာတ်နဲ့ခုတ်ပြီးတော့တည်သွားတာ။ဘင်းတော့လွဲလို့ပဲရံကွာ။ကျွန်တော်ကသူ့ကနာမည်ဆင်တူနေတော့လေ။သူ့အောင်ဖေးလို့ကျွန်တော်ခေါ်လာတာအစီ။ပြဿနာပဲ။ခဏနေကြပါဦး။ဒါဆိုခုရောက်နေရယမပြီဘောဟာလားဟုတ်တာဘောယမပြီလေရှင်ရယမမင်းမောထားဖို့ယမမင်းကြီးမေးပြရစီယမမင်းဆိုရင်ဘာကိစ္စအနောက်တိုင်းဝန်ဆောင်မှုထားတယ်ပြီးတော့ laptop ကလည်းကြိုင်တယ်ပြောပါဦးလားလေမင်းတို့လူပြေမှလည်းခင်မိတာမဟုတ်ဘူးငါတို့ယမပြီမှလည်း laptop တို့ဘာလို့ညာတို့ရှိတယ်လေအစီဟမ်အဲ့ဒါအရေးမကြီးဘူးကျွန်တော်တို့ကသူ့ကိုခေါ်လာပြီးပြီကျွန်တော်တို့ဘာဆက်လုပ်ကြမလဲဟာဘာလုပ်ရမလဲပြန်ပို့လိုက်လေဟာပြန်ပို့လို့မရတော့ဘူးအစီသူ့ခန္ဓာကိုယ်ကမိတယိုပြီးပြီဟာဒီနေ့မှတေတယ်ဒီနေ့တကြွားသလားကွာ तू ကလွန်ခဲ့တဲ့3ရက်ကတေတာကျွန်တော်လမ်းမှာကြာနေလို့အခုမှရောက်တာအစီဟာဒီမှာရှင်တို့ကျမကိုမှားခေါ်လာရဲဆိုနဲ့ပြန်ဖို့ပဲရမှာနော်ဟင်းကျမရုပ်ကိုကြည့်တေပြီးရင်တော့မနဲ့ပြရမယ့်ရုပ်မကြည့်လိုက်ပါလားချောချောလေးလေးဟင်းကျမကနဲ့ပြရလို့တရားမင်းနဲ့တွေ့လို့ရှင်ကျမတေနေမရှိပဲခေါ်ခံရပါတယ်မတရားခေါ်ခံရပါတယ်ဆိုပြီးတရားမင်းကိုရှင်တို့ကြောင်ရှောက်ပြောပါနော်ထုတ်ခါပါပဲတို့တရားမင်းနဲ့တော့မိတ်ပြတ်တော့မှာပဲကွာအဲ့ဆိုရင်မြန်ဆန်ပြန်ပို့လိုက်လေကျမဒီမှာကြာမနိုင်မှုန်နဲ့ဟာနေကိုခဏမှမရှိတော့ငါတို့ဘလုံးလုံးပြီးပြန်ပို့မလဲအစ်ဖန်စင်းမောရှင်ရမမင်းမဟုတ်ဘူးလားအေးအစ်ဖန်စင်းတာတော့ဟုတ်ပဲငါတို့တင်းကိုဒီတိုင်းဖန်စင်းပြေလို့မရအပေးအယူတစ်ခုတော့လောက်ရကဲမြန်ဆန်ပြောတယ်မှာဘာပေးယူလဲအေးအပေးယူကတော့ငါတို့နေကိုလူပြေကို45ရက်ပြန်ပို့ပေးမယ်အဲ့45ရဲ့အတွင်းမှာယောက်ျားတစ်ယောက်ကိုမရရအောင်ယူရမယ်။အဲနေ့ခဏကဒီတိုင်းပဲအစ်စ်ပြန်ရမယ်။45ရဲ့အတွင်းယောက်ျားကိုမရရအောင်ယူရမယ်လား။ဟုတ်တယ်။ကျမရုပ်ရည်ကိုလည်းကြည့်ပါအောင်ရှင်။ဒီရုပ်ရည်နဲ့ဘယ်ကယောက်ျားရမှာလဲ။
ဒါကျမမရနိုင်မယ်သူတို့ရှင်တော့တက်ခိုင်းတာမလားတကယ်လို့55ရဲ့နေနဲ့ပြန်ဖို့မယ်ဆိုလေရုပ်ချော့ချော့ကောင်မလေးနေပြန်ဖို့ပဲပေါ့ရှင်ရှင်တို့ကလည်းအေးဟုတ်ပြီမင်းစန္ဒတိုင်းရုပ်ချော့ချော့ကောင်မလေးပုံတရာနဲ့ပြန်ဖို့မယ်ဆိုထုတ်ဖို့ပြီပဲဒါပေမဲ့နှစ်ကိုခွဲပြီးပို့ပြီကိုခွဲပြီးတော့ဟုတ်တယ်အဲတကူကတော့အသက်ရွယ်ကြီးတဲ့မိမကြီးတယောက်အဲတကူကတော့အသက်ငယ်တဲ့မိန်းကလေးတယောက်အဲဆိုကျမနှစ်ယောက်ဖြစ်တော့မှာပေါ့တယောက်တည်းပါအဲဒီနေ့မိမကြီးတယောက်ဖြစ်ရင်နောက်နေ့ဖြစ်မယ်လေအဲလို့ဆိုတော့ကျမယူရဖဲကုန်းနဲ့ယူပါမယ်အရာတဲ့ကုန်းနဲ့ယူဖို့ရန်လည်းပြောမနေနဲ့ဒီမှာအဲ့ဒီနှစ်ကိုယ်လုံးမှာအာနဲ့ချက်ဆိုရှိအာနဲ့ချက်ဟုတ်တယ်အဲ့တခိုးကနှလုံးခုံလုံးနေမြန်လာပြီဆိုရင်အကျော်ဆွဲတက်တယ်အဲ့တခိုးကတော့စကားထစ်တခိုးကအကျော်ရယ်ဟုတ်တယ်တခိုးကရင်ခေါင်းလိုက်ကတိနော်ပေးယူသဘောတူပြီနော်တူပြီโอเคအဲ့ဆိုလေကျမကိုပြန်ဖို့ပြောချင်ရှင်တို့ပြောတော့လေ55ရာခီတော့ဒါဆိုလေတော်တော့အာဒါပဲအဲ့ဆိုမင်းတို့ကအမှန်တည်းပဲပေါ့ဒါပေါ့ဒီအကြောင်းဘလို့ဒီကြောင်းဘလောက်ပဲရှုပ်ရှုပ်ပူးပူးခွင့်လို့ပြီးတော့ဒီကြောင်းရအောင်ယူခဲ့တာပေါ့ဒါဆိုရင်မင်းရဲ့ရုပ်မှန်ဒါကြီးလားမဖြစ်ဘူးလားလာလာလာချစ်စာဟာသမီးစားပြက်မဲ့ရုပ်ကြီးပါကွာငါဘောလူညွတ်တုံးပါပြီဟာရောလူညွတ်တော့ဒီကွာချင်းမှာပါလေပွေအများကြီးရှိရပြီးတော့ဟိုနေကြလို့လည်းရှုပ်ဘူးမပွေဘူးပြောနေကြလို့လည်းလေမက်မက်သားမက်မက်ပေါင်းမှာနာကနာဟာငါကိုကိုလို့မခေါ်စမ်းပါနဲ့မဖြစ်ဘူးလားဒီကြောင့်ကွာချင်းမှာနေလေမြိုက်ဖြစ်သွားပြီလေအဲ့တော့ကိုကိုလို့ခမနာကကနာနာနာဒီကွာယူကျင်းနဲ့လာနှဲ့နေတာဒီမှာနေုံကအပေါင်းနိုင်ကွာမယ်ကွာမယ်ဘာလို့ကွာမှာလဲဒီနေ့မှယူတော့ဟောအေးလေဒီနေ့မှယူရလေခုမှမင်္ဂလာဦးညပဲရှိတာလေနေ့ပဲယူရနောက်နေ့ကွာရဆိုရှင်ခမင်းကြီးအလူရကွာစီမကိုဘလို့ပြောကြမလဲသူသူရဲ့စတဲ့ကွာမှာကွာစီမပလတ်ကောမောက်ခုံကိုယ့်ရဲ့ကရရရောမျောနေမှာပါမင်းမမင်းဘလို့ပဲမောက်ခုံမျောမျောဘလို့ပဲမောက်ခုံမျောမျောငါစိတ်ဝင်စားကွာမယ်ကွာမယ်တွားမယ်ဘူးတွားမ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 တွားငါလည်းဘလို့မရဘူးဒီကိစ္စတွေမမေတို့ပြောပြမယ်မမေတို့လည်းဒီလိုပုံစိုးပန်းစိုးကြီးဆိုလက်ခံမှာမဟုတ်ဘူးကွာမယ်ကွာမယ်သူတို့ကသူတို့လက်ခံတာမခံတာမဆိုင်ဘူးလေအဓိကဟိုကုန်းနဲ့ဟာကစီမားလည်းနားလည်းမနော်ဘောနော်ဘောနားလည်းမရှိရဘူးကြာငါနားလည်းငါမပေါက်နိုင်ဘူးကွာမယ်ကွာမယ်ကွာမယ်မတော်မတော်နော်တို့တော့ငါတို့လိုပြောနေတော့အမေသားကိုကယ်ပါဦး